ကျွန်တော်ကျွန်တော်ထဲကျွန်တော်အမြင်လေးတခုပြောမှာဆိုကျွန်တော်ဒီဟိုဟာဘောနော်ကျွန်တော်နိုင်ငံခြားမှာသွားပြီးလေ့ကျင့်တယ်အခုဘောနော်ကျွန်တော်တို့သွားလေ့ကျင့်တယ်ဆိုရင်များနိုင်ငံမှာကဒီအားကားဆုံးအရှိန်နဲ့အဟုန်နဲ့ဟိုလုံးဝစပိုတင်ပေးပြီးလေ့ကျင့်ဥမာကျွန်တော်လွန်ခဲ့တဲ့နှစ်ကျော်လောက်ကကျွန်တော်တို့ကအခုလက်ရှိယူနက်ဆက်နှစ်အဲဒီတော့ကျွန်တော်ယူဝေးတင်းအားလေးပဲရှိတယ်အဲ
physical trainer ပါမယ်နောက်တစ်ခါကျွန်တော်တို့ဒီ technical နည်းပြပါမယ်ဟုတ်ကဲ့အဲ့လိုမျိုးတို့တွေကတယောက်ချင်းလိုအပ်ချက်ပေါ်မှာမတူတဲ့ training plan ဒီမှာလည်းလောကောင်းလုပ်ပါလိမ့်မယ်ဒါပေမဲ့တို့ရှိမှာကအခုလက်ရှိကမ္ဘောဒီးယားဘယ်ဆင်းရောက်လာလဲဆိုတော့ကျွန်တော်အဲ့ဒီတော့ကကြည့်ခဲ့တယ်အော်ဒီကောင်တော်တော်လုပ်တာပဲပေါ့နော်ဒါဒီကောင်ကြီးနောက်ပိုင်းတော့ကောင်းလာလိမ့်မယ်အခုဒီစီးကိန်းပါတယ်ကောင်ကြီးတော်တော်ကောင်းလာတယ်တော်တော်ကြီးကောင်းလာတယ်ကျွန်တော်ကျောင်းနဲ့ gym တူတူပဲကျောင်းနဲ့ little တော့ကျွန်တော်တို့ကတော့စဉ်းစားမပြတ်လေ့ကျင့်နေရတာပေါ့နော်ကျွန်တော်တို့ရဲ့အလုပ်ကနေ့စဉ်လေ့ကျင့်ခြင်းအဲကျမကြီးနဲ့ဂျင်းကျော်နေတာပြုမှုစားတောက်ခြင်းပေါ့နော်အဲ့တော့ကျွန်တော်တို့တွေပွဲရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီရက်တည်းတည်းရပိုကောင်းလာအောင်လို့မြန်တဲ့လေ့ကျင့်နေပါတယ်ဟုတ်ပါဘူးတော်တော်နောက်ကျနေပါဘာဖြစ်လဲဆိုတော့အာသူတို့ဆိုလဲကာဒီလည်းပါသူလည်းစီးကင်းပြိုင်ပွဲတွေဝင်ခဲ့ပူတယ်သူတို့အရင်တော့ကစားခဲ့တဲ့ကာဒီအမြင့်မဲ့ပြောလိုက်တယ်ဟုတ်သူကကျွန်တော်တို့ပြောမှဆိုရင်တော့ဒီနိုင်ငံတကာနဲ့ရှင်မယ်ဆိုရင်တော့ကျွန်တော်နိုင်ငံကဟို sporting တွေလည်းအားနည်းတယ်နောက်ပြီးသူများနိုင်ငံဆိုရင်ဟိုအခုလက်ရှိမှာဆိုရင်ကျွန်တော်ကြည်သားတလောက်ပေါ့နော်တခြားနိုင်ငံတွေဆိုအကုန်လုံးဒီပါပြိုင်ပွဲတွေတွားပြိုင်ကြတယ်ဒီပါထွက်ပြီးလေးကျင်းကြတယ်ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံမှာကအားနည်းတာဒီအခုနောက်ပိုင်းတော့ပို့ပြီးတော့လုတ်ပြီးတော့လုတ်ပေးနေတယ်ဒါပေမဲ့အရင်နောက်ကျနေတာပေါ့နော်ဟုတ်အဲ့ဒါကျွန်တော်တို့ကတော့ဒီအားကစားပေါ်မှာပို့ပြီးတော့ဒီဟာဟိုရစပော့တင်ပေးစေချင်တယ်ကျွန်တော်နိုင်ငံအတွက်ဆိုရင်ဟုတ်ကဲ့ကျွန်တော်အားကစားပေါ်မှာပြောမယ်ဆိုရင်တော့အဖက်ဖက်ကတော့လိုအပ်နေသေးတာပဲအခုချိန်ဒီတော့ဥမာကျွန်တော်တို့ဒီအားကစားရုံမလုံလောက်တာတို့နော်နောက်ပြောအခုပန်းချန်ထဲမှာလွတ်လွတ်လပ်လပ်ကစားရတဲ့ကိစ္စတွေအများကြီးရှိရဟုတ်အဲအဲ့လိုမျိုးပေါ့နော်အားအရည်အကုန်လုံးအစဉ်ပြောင်းလုပ်ပေးနိုင်ရင်တော့ကောင်းပါတယ်ဟုတ်အမှန်တော့ကျွန်တော်မြင်တယ်ကျွန်တော်တို့ကဒီအပြင်ဖြစ်မယ့်အခြေခံချက်တွေရှိရမှာပေါ့နော်ကျွန်တော်တို့က budget ရှိရမယ်ပြီးရင် strategy ရှိရမယ်အဲပြောလို့ရှိရင်ကျွန်တော်တို့အတွက် opportunity ရှိအများကြီးပေါ့နော်အဲ့ထဲမှာမှကျွန်တော်တို့ရဲ့ budget ဘယ်လောက်ရှိလဲအဲပြောလို့ရှိရင် strategy ဘယ်လိုချထားလဲအဲကစားသမားတွေအတွက်အခွင့်အလမ်းပေါ့နော်သူတို့ကရှေ့မှာ role model ရှိတော့မှနောက်ကနေလိုက်ပြီး motivation ရမှာအဲ့ပေါ်မှာကျွန်တော်တို့တွေကနေပြီးမှအာဟိုပါနော်ဟိုအခုရေတွင်တို့ခုရေတောက်တာမဟုတ်ဘဲနဲ့အခုချိန်ကစပြီးတော့နောက်ဘယ်နှစ်အတွက်ဆိုတဲ့စီမံကိန်းနဲ့တောက်လျှောက်ပြုစုပြောင်းပေးသွားမယ်ဆိုလို့ရှိရင်တော့အများကြီးဖြစ်နိုင်တယ်အခုလက်ရှိကနိုင်ငံရဲ့အနေအထားအရအားကစားကိုနံပါတ်1ထားပေးဖို့ကိုအချိန်မပေးသေးဘူးအဲ့တော့နိုင်ငံရေးတွေနဲ့လည်းတက်ဆိုင်မယ်။အဲပြောလို့ရှိရင်ကျွန်တော်တို့အားကစားဖွံ့ဖြိုးတိုးတက်မှုအပိုင်းမှာအဲကျွန်တော်တို့ကအာကျွန်တော် modernize ဖြစ်ဖို့လိုတာပေါ့နော်။ကျွန်တော်တို့ကအရင်ပုံစံအတိုင်းပဲသွားလို့မရတော့ဘူး။ international မှာကအကုန်လုံးကကျွန်တော်တို့ sports science bus ကိုသွားနေပြီ။နောက်တစ်ခါအာဒီအားကစားကိုပို့ပြော်လဲအရင်ကဆိုင်တကယ်ကိုဘယ်လိုပြ battle သဘောမျိုးကိုသဘောထားပြီးတော့အရင်ကလည်းအဲ့လိုပါပဲ။ဒါပေမဲ့အခုနောက်ပိုင်းမှာတော်တော်လေးလုတ်လာပြီအရင်ကကမ္ဘောဒီးယားဖိလစ်ပိုင်မြန်မာတို့နဲ့ရှင်လာလို့ရှိရင်အများတန်းကျွန်တော်တို့ကအသာစီရခဲ့တယ်အခုမှကျွန်တော်တို့ကတော်တော်လေးခက်ခဲခြင်းဆိုင်နေရတယ်ဒါဥပမာအနေနဲ့ပေါ့နော်အဲလိုဟာမျိုးလေးတွေကနောက်ပိုင်းမှာကျွန်တော်တို့ထပ်ပြီးတော့အာဖြစ်လာမယ်ဆိုရင်တော့အခြေအနေမကောင်းဘူးပေါ့နော်အဲတော့အခုတည်းကဆက်လုပ်မှရပါမယ်ဟုတ်ကျိုးသားခြင်းစိတ်ကတော့လူတိုင်းကျိုးသားနေရတယ်နိမ့်မှလမ်းမှကျိုးသားဖို့နဲ့အဲကျွန်တော်တို့တွေစနစ်တကျ strategy အရေးကြီးတာပေါ့ပေါ့နော်ဟိုဖြစ်ကလေးစံလုတ်လို့မရသူများနိုင်ငံမှာကတေချာပလန်လုတ်ပြီးတော့ကစားနေတဲ့အခါလာမှာကျွန်တော်တို့ကရှေးမှုတိုင်းပဲသွားလုတ်နေလို့မရတော့သူတို့နိုင်ငံမှာအဆောက်အအုံရဖက်ဖက်ကနေပြီးမှ international standard တစ်ခုကိုကျင့်သုံးလာပြီပေါ့နော်အဲ့တော့ဘယ်သူမှလည်းအပြစ်မပြောချင်ဘူးအဲဘယ်သူမှလည်းမစူးစမ်းနေအောင်မဟုတ်ဒါပေမဲ့ကျွန်တော်တို့အတွက် timing မကိုက်သေးဘူးအချိန်တစ်ခုရောက်လာမှာပါ